မော်လမြိုင်ယုံဖြာလေးချောင်းရွာအဘာဝတော်ဟန်အတွေ့အကြုံပြန်ပြောရတာကဝေပညာတက်ကျွမ်းနေတို့သိညုံနေတာဘာဝတော်ဟန်တို့ပညာပြန်ရတို့သိညုံကဖြာတစ်ချက်လောက်ကြည့်မှာပါတဲ့ကျွဲပြေပြားဘူးလားမန်းကမုတ်ခကဝေတက်နဲ့တက်သွင်းမြန်နေတာချိန်တစ်ခါကမော်လမြိုင်ယုံဖြာလေးချောင်းရွာအဘာဝတော်ဟန်အတွေ့အကြုံပြန်ပြောရတာကဝေပညာတက်ကျွမ်းနေတို့သိညုံနေတာဘာဝတော်ဟန်တို့ပညာပြန်ရတို့သိညုံကဖြာတစ်ချက်လောက်ကြည့်မှာပါတဲ့ကျွဲပြေပြားမူလားမန်းကမုတ်ခကဝေတက်နဲ့သက်သွင်းပြန်နေတာကျွေးဒီပြားကရွှေရင်ကောင်းဖြစ်ကအဘာဝတော်ဟန်ခန္ဓာကိုယ်တွင်အပင်သွင်းရတဝီဝီပြန်လို့လားရွှေရင်ကောင်းကရင်ညိုထပ်တော့မကြုံနိုင်ဘူးယာအဲ့ဒီချိန်မှာဘိုးတော်ဟန်ကမပြုံးမမမဲ့ပါအမေပညာထားကုန်လားမေးလိုက်တဲ့အခါအော်တုံးလို့စွာတော်တဲ့ညိုကလားဆရာရဲ့အမေပညာထားကုန်မဲ့လို့ဖြေကြလိုက်ချိန်မှာကျွန်တော်ပညာသိချာသိဖို့ဒီမှာကြည့်လို့ပြန်ပြောလိုက်လေတာဟဲ့တစ်ချက်ငောင်ယုံမြပါတောက်တစ်ချက်ခေါယုံမြလားထင်ရှားတဲ့အတတ်ပညာစက်ဖြစ်တဲ့အခါမှာဟဲ့တစ်ချက်ငောင်ယုံမြပါတောက်တစ်ချက်ခေါယုံမြလားထင်ရှားတဲ့အတတ်ပညာစက်ဖြစ်တဲ့အခါမှာရွှေရင်ကောင်းအသွင်ပြောက်ခါကျွဲတီပြားကပြန်ဖြစ်သွားလေရှာရွှေရင်ကောင်းဆိုပြန်တော့အညီဟောင်းကြိုက်တဲ့သူရဲ့အမူအရာရွှေရင်ကောင်းဆိုပြန်တော့အညီဟောင်းကြိုက်တဲ့သူရဲ့အမူအရာရွှေရင်ကောင်းပညာနိုင်လို့ရွှေရင်ကျော်အမိတွေမှာတဲ့ထိုစကားကိုတတ်သွင်းလို့ရဲ့ရှင်ကောင်းကိုင်းလို့ထင်ရပါကွယ်မိစ္ဆာတက်ကိုခိုင်းမိမပါလို့တိုင်းပြည်ပတ်ခါကြော်ညာပြန်သေးတယ်။ဩအရိယာဝိဇ္ဇာပညာရှိလကားကရွှေစစ်ပညာကိုရွှေလိုပြီးသဘောနေတာရှင်ဝဲပိုက်ခါတန်မိုးထားပါအဓိပ္ပာယ်ဆိုလိုတယ်ရွှေရင်ကျော်ညပလက်နဲ့ရင်ခဲ့ပါတော့မိစ္ဆာနံအသက်သွင်းတော့ဝိဇ္ဇာစရင်ပြည့်ရဲသွားပြီကွယ်1318ခုမှာသာသနာတက္ကရာ2500အိဆာမယပညာဂိုင်းမောင်ပြန်နာရွှေကိုပြည့်ကျင်းနဲ့ရော်တော်မိုးရိုးဖြစ်ရတာ1318ခုမှာသာသနာတက္ကရာ2500အိဆာမယပညာဂိုင်းမောင်ပြန်နာရွှေကိုပြည့်ကျင်းနဲ့ရော်တော်မိုးရိုးဖြစ်ရတာရွှေစစ်ကိုနုံမနဲ့အောင်လို့မထွက်ခင်တည်းကသေးသေးချာချာယုံကြည်သွားတပိတာကိုမာကြကအဲ့ဒါကြောင့်အတိတ်တပေါင်းနမိတ်ဆောင်ခေါ်တာပါဘိုးတော်ဝင်းကဆရာဝင်းကအဘဝင်းကရွှေရင်ကျော်လို့အမည်ပေးသွား